စစ်ပွဲတွေဒီရုံးနေဆိုတော့ဘယ်နေရာမှမကောင်းဘူးเนาะဟိုကိုယ်နိုင်ငံကုဒေသမှာမဟုတ်ဘယ်နေရာမှာဖြစ်ဖြစ်နောက်ဆုံးအဆုံးသတ်ရတာကသူရဲ့တန်ယူဖြစ်မှုတွေအသက်ဆုံးရှုံးမှုတွေပြီးတော့အိုးအိမ်ဆုံးရှုံးတာတွေအာဒုက္ခတွေမျိုးစုံခံစားပြီးတော့အဓိကလူတွေပဲစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ကြတာမဟုတ်ဘူးကျွန်တော်အမြင်ပြောရရင်တော့ဟောဒီစစ်တွေဒီရုံးတွေဖြစ်တယ်ဆိုတာလူရဲ့လောဘရဲ့ဒေါသရဲ့မောဟရဲ့မငြိမ်းသက်နိုင်ဘူးပဲအဲ့လောဘရဲ့ဒေါသရဲ့မောဟရဲ့ကြောင့်စစ်တွေဒီရုံးတွေဖြစ်တယ်ငါရလို့မှုကြောင့်ငါဇောကြောင့်ငါ့မိသားစုကြောင့်ငါဆိုတဲ့အစွဲကြောင့်ဒီရုံးတွေစစ်ပွဲတွေဖြစ်တယ်အဲ့တော့ငါဇွဲတွေကိုငြိမ်းသက်ပြီးတဲ့အခါကျငါဇွဲတွေကိုငြိမ်းသက်ပြီးတော့ပေါ့နော်သူလဲလူကိုလဲလူဆိုတဲ့လူချင်းဆိုတဲ့အသီးစိတ်ဓာတ်လေးနဲ့ငြိမ်းချမ်းရေးကိုပေါ်ဆောင်နိုင်မယ်ဆိုရင်အခုတို့ကဘာကြီးဘယ်လောက်တော့ငြိမ်းချမ်းရေးကိုပေါ်ဆောင်နိုင်မယ်ဆိုရင်ကျွန်တော်တို့ဘာကြီးဘယ်လောက်ကောင်းဒါတစ်ချက်ပေါ့နောက်ကျွန်တော်တို့ဒီပြည်နိုင်ငံတွေကိုဒဲဆိုင်အခုကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့စစ်ပွဲတွေဆိုအရင်ကျင်တာဖက်ရိုင်ဒုက္ခတွေတောင်းကြည့်တိတ်ပြီးတော့ကချင်ပြည်နယ်မှာဒုက္ခရောက်နေကြတယ်သူတို့လည်းကိုယ်လူမျိုးပဲအခုဒီစစ်ပွဲကိုသိကျင်နေတာဘာလို့တိုက်နေကြတာလဲဘာကြားလို့မှုတွေတိုက်တာလဲဘာအကြောင်းပြတဲ့နဲ့တိုက်တာလဲဘာတွေမပြေလည်လို့တိုက်တာလဲဆိုတော့အဓိကအချက်ကအရေးကြီးတယ်ဒါပေမဲ့အဲ့ဒီမပြေလည်မှုလေးတစ်ခုနှစ်ခုနဲ့လူပေါင်းတောင်းချီပြီးတော့ဒုက္ခရောက်နေရတာပေါ့လူပေါင်းတောင်းချီပြီးတော့ဒုက္ခရောက်နေတော့တရားလားအသက်တွေတည်ကြည်တဲ့စိတ်တွေဆင်းရဲကိုယ်ရည်ဆင်းတဲ့အိုးအိမ်တွေဆုတ်ပြေးရတယ်ဘဝတွေပြတ်တယ်လူလူချင်းစာနာရင်တော့ရက်သိမ့်ပြီလို့ထင်တယ်။မစာနိုင်တော့ဆက်တိုက်ပေါ့